ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO တာဝန်ရှိသူတွေကကိုဗစ် -19 ဗိုင်းရပ်စ်သက်ဆေးတွေအသုံးပြုမှုအပေါ်စည်းမျဉ်းတွေချမှတ်နိုင်မှုမကြမီအစည်းအဝေးတရက်ပြုလုပ်ကျင်းပနိုင်မှုမျှော်လင့်ထားကြောင်းနဲ့အဲ့ဒီဗိုင်းရပ်စ်သက်ဆေးတွေဟာဆေးဘက်ဆိုင်ရာစောင့်ရှောက်မှုအတွက်အလွန်ဆွေးဆောင်မှုရှိတဲ့အလားအလာအသစ်တွေကိုကန့်လန့်ခဲ့တယ်လို့နိုဝင်ဘာ12ရက်ကပြောကြားခဲ့ပါတယ်ဗြိတိန်ဟာအခုလအစောပိုင်းကအလားအလာရှိတဲ့ COVID-19 ဗိုင်းရပ်စ်သက်ဆေးတွေကတခုခုအတည်ပြုလိုက်တဲ့ပထမဆုံးနိုင်ငံဖြစ်လာခဲ့ပါတယ်။၎င်းရဲ့စည်းမျဉ်းများဖွံ့ဖြိုးတိုးတက်ရေးအဖွဲ့ရဲ့အစည်းအဝေးတစ်ရက်မှာလာမယ့်သတင်းပတ်3ပတ်အတွင်းပြုလုပ်မယ့်အစည်းအဝေးကနေ COVID-19 ဗိုင်းရပ်စ်သက်ဆေးတွေနဲ့ဆက်နွယ်တဲ့မျိုးကုန်တွေကိုထည့်သွင်းစဉ်းစားသွားမှာဖြစ်တယ်လို့ဆေးကုသမှုစောင့်ရှောက်ရေးတုံ့ပြန်ဆောင်ရွက်မှုဆိုင်ရာ WHO ရဲ့ထိပ်သီးတာဝန်ရှိသူ Janice Dias ကဆိုပါတယ်။ဗိုင်းရပ်စ်သက်ဆေးတွေအပေါ်အကျိုးတွေ့ရှိချက်တွေကိုအလွန်ကြိုဆိုကြောင်း WHO တာဝန်ရှိသူ Mike Ryan ကပြောကြားခဲ့ပါတယ်။